sin plot 3 ni chu so ba de plot 3 plot 3 ni chu so ba de okay so ro chan lo alin yang ya wa bi no ma ma da lo lo sei nga nong nai mi ne alin yang ya wa bi so ro akhan le ne ne shin tha da de akhan ne ne shin tha da de so ro di ba ma di ba ni ne ne shin wa bi so ro video ya mae chin ni wo ya mae chin lo ya wa bi so มันเดเลียนี่มีแหวถ่าๆล่ะရှိတယ်အဲဝောင်းလေးနဲ့တူတူတွဲမှာထားတာအဲ့ဒါဝောင်းလေးခဏလောက်နေအိမ်လာမယ်ပြောတယ်ပြီးတော့လက်စင်အဲ့ဒီမီးပေါ့နော် slime mi Godox SL-100D တော်တော်လေးပေးလိုက်ရတယ်အဲ့ဒါရယ်လိုက်ပေါက်ရယ်လိုက်ပေါက်လိုက်ပေါက်ဆော့ပေါက်ဆော့ပေါက်အဲ့ဒါရယ်ဆော့ပေါက်ရယ်ဝယ်ထားတယ်အဲ့ဒါဦးအောင်လေးနဲ့အမှန်လိုက်တင်လေးပါညာရယ်စမ်းမယ်ဗီဒီယိုလိုက်ပေါ့နော်ကွန်တင်နျူးအက်စ်လိုက်ဆိုတော့ အဲ့ဒါနှစ်သိန်းကျော်ကျော်ပေးလိုက်ရတယ်။ရန်ဆော့ဘောက်ကလည်းရှင်းတောင်းကျော်တယ်။ဆိုတော့အဲ့ဒါဦးအောင်လေးလာလို့ရှိရင်ကျွန်တော်တို့ဆမ်မယ်ခုဦးအောင်လေးလာတာကိုစောင့်နေတယ်ပေါ့နော်။ဆိုတော့အခန်းကဒီမှာအနေနဲ့ကြေကြေဝုန်းဝုန်းရှိပါပြီ။ကြေကြေဝုန်းရှိပါပြီဆိုတော့ဗီဒီယိုလေးကောင်းကောင်းလေးရိုက်လို့ရပြီ။ဒီဘက်တီကိုပြန်ရှင်းရမယ်။ရဆိုလက်စွိတ်ဦးအောင်လေး။အဲဦးအောင်လေးရောက
ga try mo mo ba u so bao so bao ye tada ma mi le mi le mo mi ji mi le mi ji le mo mi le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  u try mo ne sin me khong le de khu ne sin be tha ji me ai mi yau la bi ana wa yai be ni da u ang le ဟုတ်ပြီဒါကျွန်တော်မန္တလေးရနေမှာထားတာပေါ့နော်အာ SL-100D ဒီဆိုတာကတော့ daylight ပေါ့နော်ကျွန်တော်တို့အဖြူရောင်နဲ့နေခင်းအရောင်ပုံစံမျိုးလင်းမဲ့ကျွန်တော်တို့မီးလေးပေါ့အခုစတူဒီယိုမှာကျွန်တော်တို့ဒါကိုအာစတူဒီယိုတော့မဟုတ်ပါဘူးစတူဒီယိုဘောက်ဆာလေးပေါ့အဲ့မှာသုံးဖို့အမှန် unboxing လုပ်မယ်လို့ပြောလို့ရှိရင်ကျွန်တော် lighting တွေတစ်ချက်စမ်းကြည့်မယ် okay Triopo ကျွန်တော်တို့ softbox ပေါ့နော် softbox ဆိုတော့ကျွန်တော်တို့ဟိုမိပါဒါတက်ရရမယ်ဆိုတော့အလင်းတွေကဖွာထွက်သွားမယ်ညီညာညာလေးဖွာတော့အားမဟုတ်မဆူတော့တာမဆူပဲနဲ့ပြည်ပြည်လေးရှိမယ်ညီညာလေးထွက်လာပြီးတော့ဒီမှာတစ်ခုထူးကြတာ grip ပါတယ်
grip ပါတဲ့အတွက်အလင်းကကိုယ့်ကိုပဲထိုးတယ်တခြားပုံမင်းချင်းပါညာတွေအလင်းသိပ်မရောက်စေခြင်းဘူးဆိုလို့ရှိရင် grip နဲ့ကအဆင်ပြေတယ်โอเคကျွန်တော်တို့ about ဆင်းရဲတစ်ချက်ဒါကြီးကိုကျွန်တော်တို့ဖွင့်လိုက်မယ်အာ ဟုတ်ပြီ။ Okay ကျွန်တော်တို့တက်မယ်ဒါဘူဝင်မောက်ပေါ့နော်။မောက်က2မျိုးရှိတယ်ကျွန်တော်တို့ဗီဒီယိုရိုက်တဲ့အတွက်မှာ lightning မှာသုံးတဲ့ဘူဝင်မောက်ရှိမယ်။ flash အတွက်မှာသုံးတဲ့မောက်ရှိမယ်။ပြီးတော့သူကဘာကောင်းလဲဆိုတော့ security slip ပါတယ်။ကျွန်တော်တို့ဟိုဖွင့်တဲ့အချိန်သိမ်းတဲ့အချိန်မှာဒါအကြီးတစ်ချောင်းမြင့်စီထိုးနေစရာမလိုဘူး။ဒီဟာလေးကိုကျွန်တော် trigger လုပ်လိုက်တာနဲ့တော့ကိုပိတ်ပြီးပြန်လေးလို့ရတယ်။အဲ့ပုံစံမျိုးဆိုတော့အဆင်ပြေတယ်။ကျွန်တော်တို့တခုချင်းစီဖွင့်လိုက်မယ်ဖွင့်လိုက်တာနဲ့ဒီချောင်းချင်းစီကိုလော့ချဝိုင်ပေါ့နော်ဟမ်ရပြီဟာဒီလိုလေးဒီဘက်ကကြည့်ရင်ဒီမှာချီယိုဘူပေါ့နော်SL-100D เนี่ย 50% มาท้าทายได้เฉยนี่ป่ะเนาะสรุปอสินีวาบี exposure แล้วตลอดก้าวมาบีโหคุณน่ะโหลမျိုးวาวาเท่ๆนี้แหละหมดတော့อู daylight สรุปอภิยองก้าวๆเนี่ยยาบีเราก็เนาะ2မျိုးเซ็นจิจ่ายอ่ะโอเคหุบพี่ถ้าก็เราไลท์เนี่ยเซตอัพโหเนาะ2မျိုးเปียงท่าราป่ะเนาะ600ไลท์ก็คุณน่ะได้ရှိมั้ยอนาคตเราเนี่ยญิณเปียงละเตะซั้นนี่แหละ9000เนี่ย DA มีရှိมั้ยสรุปနည်းနည်းလေးအလင်းကူးနဲ့ဝမ်းနဲ့နည်းနည်းလေး balance ဖြစ်သွားမယ်လို့ထင်တယ်။ရှေ့ကကူးလေးအနောက်ကဝါရောင်ဝမ်းလေးနဲ့ဆိုတော့အနောက်က background ကြီးကလည်းဒါကြီးရင်းစရာမကောင်းတော့ဘူး။ budget light လေးနဲ့ setup လေးနည်းနည်းလေးပြောင်းထားတဲ့ဟာပေါ့နော်။အာဒါတော့ဒီနေ့ unboxing ဆိုတော့ဒီလောက်ပဲဆန်းလိုက်မယ်လေ။နောက်နေ့ကျွန်တော်တို့ဒီဒီဆန်းတဲ့ချိန်ရောက်လို့ရှင် light ကိုအရှိရနေဘေးရနေပဲဖြစ်ဖြစ်ဒီစပွဲကိုခလဲကောင်ထားပြီးရဲ့အနောက်မှာမှောင်ဝါလာဆိုတာလေးကိုထပ်ပြီးတော့တစ်ချက်ဆန်းကြည့်မယ်။ Okay ဆိုတော့ဒီ lightning ဆန်းတဲ့ block ပေါ့နော်အခန်းပြင်းတဲ့ block ထဲမှာပဲကျွန်တော်ထည့်လိုက်မယ်အခန်းပြင်းတဲ့ block နံပါတ်3 lightning ပေါ့နော်ဆိုတော့ဒါကတော့လောက်ပါပဲနောက်နေ့ကျွန်တော်တို့ပြကြရအောင်